ထုတ်တဲ့ပေါ်တဲ့ခေါင်းစဉ်ဖြစ်စေခေါင်းစဉ်အားလုံးဖြစ်စေလွတ်လပ်စွာဆင်းရဲနိုင်ပါရဲ့ခင်ဗျာ။ရောင်းစုစုတော်ဥရိယနဲ့အထုကိစ္စရဲ့များလေးလာဆန်းစစ်သုံးသက်ရေးကော်မရှင်ဩဂရဟောင်းသူတော်အရှင်မင်းမင်းဖြစ်ပါတယ်ခင်ဗျာ။လူငယ်များရဲ့အခန်းကဏ္ဍကိုမြင့်တင်ပေးလို့တဲ့စိတ်ဆန္ဒစေနာရှိသူများတယောက်လာတယ်လို့ကျွန်တော်အနေနဲ့ဒီလိုပဲမှတ်ရပါတယ်။ကိုယ်နိုင်ငံတခြားနိုင်ငံများနဲ့ဒန်းလူရင်းပေါင်းကဆောင်ရွက်ဖို့ဆိုရင်ကျွန်တော်နိုင်ငံသားအားလုံးမှာတောင်းရှိပါသူကြီးတွေကခံကြတာလည်းရေးကြည့်တော့ဆို experience နဲ့ဒီ technology နဲ့ပေါင်းမှာတို့ကစက်ပြီးရှေ့ဆက်လို့ရအောင်เนาะကျွန်တော်နိုင်ငံရဲ့နိုင်ငံရေးတိုးတက်မှုရှိမှသာအရာအားလုံးကိုအိမ်တိုင်ကနေပြီးတော့ management လုပ်နိုင်တယ်လို့မျိုးပဲညီမတို့ရဲ့အဲ့အခွင့်အရေးတွေကိုမဆုံးရှုံးဖို့လိုပါတယ်ကျွန်တော်နိုင်ငံရေးကိုလုံးဝလည်းကျွန်တော်မကြောက်ဘူးဘာလို့လဲကျွန်တော်ထင်မြင်ချက်အရာပြရမယ်ဒီနိုင်ငံရေးလုပ်နေတဲ့ဒီခိုင်းမှာအချောင်ဝဲကိုညှိုင်းပါကျွန်တော်မကြောက်ဘူးအဲ့စိတ်တော့ကျွန်တော်ရှင်းတဲ့အောင်လေးမိုးလည်းအောင်လေးဆက်နေလုပ်ကံကကိုပြတ်ချက်တယ်အဲ့တော့သူတို့တွေကိုကျွန်တော်အလုပ်ပေးရအဲ့တော့စကရင်နဲ့ပတ်သက်တဲ့ဆိုရှင်ပူကျွဲကြည့်ပြီးပူအောင်မြင်နေပြီဆိုရင်အဲ့စကရင်နဲ့ပတ်သက်ပြီးတော့နားလေချင်တဲ့တိုးတက်ချင်တဲ့မြေတော်မြောက်ပေးပါ။အားမြင့်မှာကျောင်းကြီးအရွယ်ကိုကျောင်းကိုရောက်ရမယ့်အချိန်မှာတော့မှကျောင်းကအထီတော်မရောက်ခဲ့တဲ့မတန်ဆွမ်းကလေးအများကြီးရှိပါတယ်။အခုကျွန်တော်နိုင်ငံမှာတော့တော်တော်များများကျွန်တော်နိုင်ငံတကာကကျောင်းတွေကိုခင်လို့ရတဲ့အခြေအနေတွေရှိလာပါတယ်။ဒါပေမဲ့လို့အဲ့ရှိလာတဲ့ဟာကတကယ်ကိုပဲကျွန်တော်တို့ဈေးကွက်လိုအပ်ချက်ကိုတကယ်ပြည့်စုံသလားဆိုတဲ့တိုင်းတာတော့အခြေအနေမရောက်သေးဘူးလား။ဆိုတာကျွန်တော်ပြန်ကြည့်ရအောင်ကျွန်တော်တို့နိုင်ငံမှာအစိုးရလူငယ်တွေရဲ့အလားပဲလမ်းမပေးလို့လို့တော့လူတိုင်းမှာတစ်ပြဲမှာသူဖြစ်ရှင်တဲ့ဟာရောရှိကြတာအဲ့တော့တတ်လိုက်လို့ရှိရင်ဒီလူကပေတဲ့လူနဲ့သူဖြစ်သွားတာမောက်ပြင်းမရဘူးဝမ်းဝမ်းလေးတော့ဒီလူကမှဥပဒေမောက်ပြင်းမရတော့ဝမ်းဝမ်းလေးတော့မလို့ပြောတာအောင်ဒါဒေးတော့လက်ကြည့်ဖို့မစဉ်းစားဘူးသူဝမ်းဝမ်းလေးပဲလုပ်တော့သူကဒီ frame နဲ့မှာပြီးကျွန်တော်စဉ်းစားပြီးတော့ဒီ frame နဲ့မှာပြီးကျွန်တော်လုပ်ကြတယ်ဟုတ်မြန်မာရင်ကျေးမှုမြန်မာတိုင်းသားမြန်မာလူကြီးတိုင်းသားတွေအားလုံးမြန်မာနိုင်ငံအရေးနဲ့မြန်မာနိုင်ငံသားများယူဆက်ဆက်ပြီးတော့ပြည်တော်များပြည်ပြည်ပြည်တဲ့သူများတို့ပြည့်စုံနေသူများနိုင်ငံတော်နဲ့သူများကိုအားလုံးတည်ငြိမ်ပါကြမယ်။ကောင်းကျိုးလိုအပ်ဆန္ဒများကိုဆောင်ရွက်နိုင်တဲ့သူများဖြစ်ပါစေလို့မေတ္တာပို့ဆောင်ရည်ကိုပို့ပါတယ်။